အဲ့လိုမျိုးပေါ့နော်ပြိုင်မွေးအချင်းချင်းကလည်းစတယ်အပြိုကြီးမမတော်သားနဲ့အဲတော်သားနဲ့ပေါ့နော်တော်သားနဲ့ကြိုက်လိုက်ပေါ့နော်ရင်းတော့ကြတော်သားပါမဟုတ်ဘင်းသားဆိုခေါ်တယ်အမကကျတော့အသက်လည်းအကြီးဆုံးအမအကြီးဆုံးလို့ဖြစ်နေတာပြိုင်မွေးအချင်းချင်းနဲ့လည်းအပြိုကြီးဆိုခေါ်တယ်တားငယ်နဲ့မိုင်းမိုင်ဆိုအဆိုးဆုံးအပြိုကြီးပြိုကြီးပဲခေါ်တာအဖွားကြီးတယ်တခါလေကြခေါ်တယ်ဆိုတော့အဲအခုချိန်မှာတော့တကယ်လည်းမောင်နှမလိုပါပဲဒါပေမဲ့အခုချိန်မှာရင်းတော့တထေးဖြစ်သွားပြီတလားအဲသူကပတ်စံနေစုပြီးတော့သူတို့မဟုတ်ဘင်းမသူကဘောလုံးကွင်းတေးလေးပေါ့နော်ဟိုမျက်ခင်းအတုနဲ့ဘောလုံးကွင်းလေးဖွင့်နိုင်သွားပြီတထေးဆိုတော့အချိန်မှာတော့အဲ့ဒါပြန်စင်းစားရင်ကောင်းမလားလကားနောက်တာနော်အဲတော်ကြဟိုသူနဲ့ပတ်သက်တဲ့သူကောင်မလေးတင်တယ်ကြာသုံးရင်တိုးနေမှာစိုးလို့စတာပါလေသူလဲချစ်ချင်ပါပေါ့နောက်ပေးချစ်လိုက်ပါဒါမဲ့လည်းမေးတော့မေးကြည့်ပါနော်သူတကယ်ရှိနေလားမရှိနေဘူးလားအရင်တော့ပေါ်အောင်မေးကြည့်ပါသူမှရှိနေပြီလို့တော့မထင်တာပဲလို့ဒီကောင်မလေးပုံစံအဖလိုမျိုးရှိမလဲပေါ့နော်အဲသူကောင်မလေးကလားသူနဲ့တော့လိုက်ဖက်မယ်မထင်ဘူးတိလားအသားဖြူဖြူချောချောလေးလို့အမထင်တာပဲအမလေးအရင်ချစ်တာနော်သူသူကောင်မလေးသူတိတ်ချစ်တာပဲအမဘာမပြောနော်အဲတခုလည်းကောင်းတယ်လို့ပြောလို့ရပါနော်အဲ့လိုမျိုးဟိုမသိတဲ့သူတွေကကိုဟာညဘက်တချင်းဆိုရဲစားတော့ဆိုင်မှာဆိုရဲဆိုပြီးတော့ဝေဖန်ချားတဲ့အတွက်လဲဟိုမသိတဲ့သူတွေဒီ unplugged လောက unplugged အဆိုရော်တွေဆိုတာဘာဘာလို့ပုံမြင်ရှင်းပြခွင့်ရတဲ့ unplugged music ဆိုတာဝါသနာကိုအရင်ခံပြီးမှလုပ်လို့ရတာပါစီးပွားရှာလို့ရတဲ့နေရာမဟုတ်ပါဘူးရိုးရိုးအလုပ်တစ်ခုပဲဖြစ်ပါတယ်ဒါ ਉਹ ဂီတကိုအခြေခံပြီးတော့စီးပွားရှာတဲ့နေရာမဟုတ်ပါဘူးဂီတနဲ့ချစ်တဲ့စိတ်နဲ့ကိုယ့်ရဲ့ရွေးချယ်တဲ့ကိုယ်သွားချင်တဲ့အလုပ်เนี่ย2คู่ป้องเสร็จทาในเนี่ยဖြစ်ပါတယ်ဆိုတော့အဲ့ဒီ unplug music ရှိတဲ့နေရာကိုလာခဲ့လာကြတဲ့သူတွေကလည်းတကယ် unplug music ကိုဟိုချစ်ခင်လို့ music ကိုတကယ်ချစ်လို့လာပြီးနားထောင်နေသူတွေများတယ်အမားတို့တန်မိုးထားရတယ်တန်မိုးထားပြီးလာတဲ့သူတွေများတယ်ပေါ့ဆိုတော့unplug music ဆိုတော့အားလုံးသိထားတဲ့ပုံစံနဲ့တော့နည်းကွာခြားပါတယ်လို့အဓိကတော့ဟိုကိုရှောက်မဲ့လမ်းကိုသိတာပေါ့เนาะအမအမြဲတမ်းဖြေပါတယ်ကိုကိုယုံကြည်ချက်ထားပါလို့ငါဒီလောက်မရရအောင်ရှောက်မယ်လို့ဆုံးဖြတ်မယ်ရှောက်ရအောင်ရှောက်ရောက်တဲ့နေရာတိရှောက်နောက်ဆုံးလဲကြရဲနောက်ဆုံးထွက်သက်တိရှောက်ရအောင်ရှောက်ရအောင်ရှောက်ဒီနေ့တော့ရောက်မှာပဲသိရမလားဆိုတော့တချို့ကြတော့လေအဲ့လိုမျိုးဟိုဝေဖန်တာတွေကအရန်ပြင်းထန်တယ်လေဟိုပြိုင်ပွဲမှာဆိုတည်တဲ့အချိန်မှာဟိုဖူဖူဘီလီတို့အမရစ်ဆိုပို့ဆိုးပါတယ်နှစ်ယောက်ကိုတော့တခါလေဟိုတိုက်ပြီးတော့အောင်မျိုးဖြစ်ကြသူတို့ကတော့ကြရချစ်တာပေါ့တယောက်ဝတယောက်ချစ်တော့ရန်တိုက်တယ်လို့ဖြစ်အဲ့လိုမျိုးတွေဆိုတော့အများကြီးကြုံရတာတကယ်စိတ်တက်ကြပြီးတော့ဆက်မလျှောက်ချင်လောက်ဖြစ်တဲ့အချိန်မျိုးတွေလည်းရှိခဲ့တာပဲဒါပေမဲ့လည်းနောက်ဆုံးမှဒီလမ်းကိုတကယ်လျှောက်ချင်တယ်ဆိုရင်တော့ခံနိုင်စိတ်ပေါ့နော်တိခံနိုင်စိတ်ဝေးရမယ်ဟာလောလောရှောင်းမှုအနေနဲ့ကတော့လောလောဆယ်တော့အမဟိုပွဲလေးဆိုရယ်ပေါ့နော်ခုမိုးရင်းလေးရောက်လာပြီဆိုတော့ပွဲလေးလည်းနည်းနည်းပါပြီဆိုတော့အမဒုတိယခွေအတွက်တချင်းလေးတွေဟိုစတော့ရှာနေပါပြီအာနောက်တစ်ခွေအတွက်ခြေလန်းသစ်စမယ်ပေါ့ဟုတ်